တနင်္သာရီတိုင်းဒေသကြီးကျုံစုမြို့နယ်မှာမြို့နယ်မိသက်ဦးစီးဌာနကမိဘအန္တရာယ်ကြိုတင်ကာကွယ်ရေးအတွက်မိငိမ့်သက်နီးများဇက်တိုက်လေးကျင့်တရုပ်ပြခြင်းကိုနိုဝင်ဘာလ22ရက်နေ့မနက်9:00အချိန်ကမြို့နယ်စီပင်တရားရေးအဖွဲ့ပိုင်းမြို့မစီအရှိ၌ဆောင်ရွက်ခဲ့ကြောင်းသိရပါတယ်ဆောင်ရွက်ရာတွင်မြို့နယ်မိသက်ဦးစီးဌာနဒုတိယဦးစီးမှူးဦးအောင်စိုးမောင်ကမြို့မဈေးအတွင်းနှင့်ပြင်ပရှိဈေးအယောင်ဆိုင်များ၌မီးလာမှုမီးလမ်းမှုမဖြစ်ပွားစေရေးမီးသတိမှုရေးမီးပေးကြိုတင်ကာကွယ်ရေးအတွက်ပြုလုပ်ရခြင်းဖြစ်ကြောင်းရှင်းလင်းပြောကြားခဲ့ကမိသက်တပ်ဖွဲ့ဝင်များကရေစိုးအုပ်ဖြစ်ဖုံးအုပ်၍မိငိမ့်တန်သည်မိသက်ဈေးဘူးဖြင့်မိငိမ့်တန်သည်ဂတ်စ်အိုစနစ်တကျအသုံးပြုနည်းတို့ကိုပညာပေးတရုတ်ပြခဲ့ကြပြီတက်ရောက်လာသူများအားလက်တွေ့ဆန်းသက်ငိမ့်သက်ခဲ့ကြရာမြို့နယ်စီပင်တရားရေးအဖွဲ့အမှုဆောင်ရရှိဦးကျော်ထေးနှင့်တာဝန်ရှိသူများဈေးသူဈေးသားများကကြိရှုအားပေးခဲ့ကြပါတယ်။အဲဒီနောက်မိသက်တပ်ဖွဲ့ဝင်များကမိသက်ရင်းနှစီးဖြင့်မိငိမ့်သက်နည်းများစက်တိုက်လေးကျင့်ခဲ့ပြီးဈေးအတွင်းရေပေးဝေမှုနှင့်မိသက်ဈေးဘူးများထားရှိမှုအခြေအနေများကိုလိုက်လံစစ်ဆေးခဲ့ကာလိုအပ်သည်များအားမှာကြားခဲ့ကြောင်းသိရပါတယ်။ဒီသတင်းကိုထက်မြင့်ကျုံစုကပေးပို့တာဖြစ်ပါတယ်။